ဆိုင်းဆရာမင်းသင်္ခါရင်ပြောပါတယ်မောင်ပြီးတဲ့အခန့်တဲ့ညရယ်ပွဲစားကြီးဥရရာနဲ့ပွဲကတော့တော်ရေးပုံတို့သည်လွန်စွာခန္ဓာတော်ကျွန်းပုံလုံးထိုးကရင်ကြီး၌နှစ်ချိုက်စွာအိတ်ဆက်နေကြ၏ပွဲစားကြီးဥရရာပွဲကတော့တော်ရေးပုံဟုဆိုရညာတော်လဲအမှန်စစ်စစ်အဖြစ်ဥရရာမှာအသက်30အရွယ်ခန့်သာရှိ၍ဒေါ်ရေးပုံမှာလည်းအသက်အစိမ့်အရွယ်ခန့်သာရှိပေသေးသည်ထို့ကြောင့်မောင်အေးရာမေးပုံဟုသာခေါ်တင်ပေသည်တို့ရာတွင်၎င်းတို့၏ငွေကြေးချမ်းသာကြွယ်ဝခြင်းလုပ်ငန်းအောင်မြင်ခြင်းစသောဂုဏ်တို့ကြောင့်အများသူငါကဤသို့လင်မောင်အေးရာအားပွဲစားကြီးဥေယျဟူ၍၎င်းအသက်ကအစိတ်ခံသာရှိသေးသောမဲဤပုံက၎င်းပွဲကတော်ကြီးဒေါ်ဤပုံဟူ၍၎င်းခေါ်ဝေါ်ကြသောကြောင့်၎င်းတို့သည်အရွယ်နှင့်မလိုက်အောင်ရင့်ရော်ကုန်ကြလေတော့၏ပွဲစားလေးမောင်အေးရမှာလဲပွဲစားကြီးဥေယျဟူအခေါ်ခံရသောကြောင့်ဥေယျဟူသောအမည်နှင့်လိုက်ဖက်စီရန်ဖျားသွားကြောင်းတက်ပြူရရင်၎င်းတို့၏မြို့ရှိရွှေစံတော်စေရီမြတ်ကြီးတွင်ဂောဘကလူကြီးဖြင့်ဝင်ရောက်လုပ်ကမ်းရ၏လူယိုသိရှင်ယိုသိဆိုတကယ်သို့ဥပုပ်သီလဆောင်ရ၏လူငယ်လူရွယ်တို့၏တဘာဝအတိုင်းတက်လွင်တောက်ပါသောအဝေစားများကိုဝှစ်ချင်ပါလျက်ပိတ်ဖြူလုံကြီးကဲ့သို့သောပလေကတ်လုံကြီးများယောဂီစင်းနဲ့ခက်ဆင်ဆင်တူသောညိုမိုင်မိုင်အယောင်များကသာဝေရလေ၏ဖဲဝိုင်းအရက်ဝိုင်းစသည်တို့ကိုလည်းလုံးဝရှောင်ကျဉ်၍တရားဝိုင်းဓမ္မဝိုင်းများ၌သာလျှင်အချိန်ကုန်ခဲ့ရလေ၏၎င်း၏မိမမဲပုံမှလည်းပွဲကတော်ကြီးဒေါ်ရေးပုံဟုအခေါ်ခံရသောကြောင့်အနေတိုင်းလွန်စွာဆင်ခြင်ရလေ၏အလာပါကိုရှောင်ကျင်းရလေ၎င်းရွယ်နှင့်မိတို့များလိုက်ဖက်ခြင်းမရှိသောပလဲနကတ်ပြူပြူကြီးကိုမပန်ခြင်းပန်ခြင်းနှင့်ပန်၍ထားရ၏ဥပုံနေများ၌ဥပုံမဆောက်ခြင်းမဲလျက်ဥပုံများဆောက်ခဲ့ရ၏ပွဲကြည့်ခြင်းမလျက်ပွဲမကြည့်ဘဲနေရ၏အဆဆရရာလူကြီးတဦးနဲ့တူအောင်နေရလေ၎င်းတို့သည်အိမ်တော်ကြသည့်အချိန်မှစ၍ရက်ရွာမှဝိုင်း၍ဂုံးပြူထားသောကြောင့်ထိုကုန်နှင့်ထိုက်တန်အောင်နေရလေ၏ထို့ကြောင့်မောင်အေးရနှင့်မေးပုံတို့သည်အိမ်တော်နှင့်ဂုံထောင်ကိုတပေါင်းနှင့်ကြခံစီရန်ရက်ရွာမှအမိန့်ချမှတ်ခဲ့ခြင်းဖြစ်ပေသည်၎င်းတို့၏အိမ်နောက်ဘက်မှာသုံးနှစ်တင်းတင်းပြည့်ခဲ့ပြီးဖြစ်ပေသည်၎င်းတို့သည်ထောင်သက်လေးအတော်တန်ရလာသည်နှင့်အမျှထောင်၌နေသားထိုင်သားကြ၍လာလေတော့သည်ထောင်ကိုပင်ထောင်ဟု၍မမှတ်တော်ပင်ပျော်ပိုက်၍လာလေတော့သည်ပွဲစားကြည့်ဥရသည်နေဝင်သည့်အခါများ၌ဥရောင်းမင်းပိယိတ်ကိုရွှေ၍ညစာထမင်းစားပြီးသည့်အခါ၌ဓမ္မမိတ်ဆွေများဟု၎င်းတို့အချင်းချင်းခေါ်ဝေါ်သောအလွန်စကားအငြင်းတန်သည့်ပရမတ်ဆရာဥမြသာအနန္နဆရာလာအဘိဓမ္မာဆရာခန့်စသည်တို့နှင့်အတူ၎င်းတို့၏အိမ်နီးရှိသုတမယဓမ္မယုံ၌ငင်းခုံပြောဆိုခဲ့ကြပြီးနောက်ညရှင်နာရီထိုးလောက်တွင်အိမ်သို့ပြန်လာပြီးလင်ဖျားခန့်သူဝင်ကပရေကြီးဆက်တတုတ်ကိုတာယာနာပြောပွဲကောင်းသောအတန်ဖြင့်ယူဆိုကအိယာသို့ဝင်လေတော့၏ပွဲကတော်ကြီးဒေါ်ရေးပုံမှလည်းညာဦးပိုင်တွင်အင်းကြီးချုပ်ချင်းတောက်တော်ရေးချမ်းလဲချင်းပန်ကတ်ချင်းများပြုတ်လုပြီးနောက်၎င်းရောက်ကြတင်ပေးထားသောဒ
နမဆက်ကြကိုရွတ်ဆို၍ကိုးနာရီထိုးကန်တွင်အိယာတို့ဝင်လေ၏ပွဲသားကြီးဥယျာနှင့်ပွဲကတော်ဒေါ်ရီပုံတို့သည်ပုလုံများဖြင့်လှပစွာတစားဆင်ထားသောကျွန်းကရင်ပေါ်၌နှစ်ချိုက်စွာအိမ်မောကြ၍နေလေတော်၏ညသကောင်ကျော်ချိန်သို့ရောက်သောအခါ၌ပွဲကတော်ကြီးဒေါ်ရီပုံသည်အောက်ပါအတိုင်းထူဆန်သောအိမ်မက်ကိုမြင်မှတ်လေတော်၏အသက်30အရွယ်ခန့်ရှိရှေးဟောင်းတရုတ်လူမျိုးတဦးသည်ပွဲကတော်ကြီးဒေါ်အေးပုံတို့၏အိမ်မောသို့တက်၍လာလေ၏ရှေးဟောင်းတရုတ်လူမျိုးဟုဆိုရခြင်းမှာထိုလူသည်တရုတ်ဖဲပေါင်းမီပွားပွားဖြူဖြူကြီးကို၎င်းဖဲအိမ်ကြီးလက်ပွားကြီးကို၎င်းဝတ်ဆင်ထားပြီးလင်ဝါဖြင့်ပြုလုပ်ထားသောရက်တောင်ကလေးကိုတဖြက်ဖြက်ခဲ၍နေလေ၏၎င်း၏စပင်မှလည်းချစ်ဆန်မီတစ်ချောင်းနှင့်ကြေး၍ကျောပေါ်သို့တွဲလောင်းချထားခြင်းတို့ကြောင့်ဖြစ်ပေသည်ထိုရှေးဟောင်းတရုတ်လူမျိုးသည်အိမ်မော်သို့တက်သည့်အခါ၌၎င်း၏နောက်ပိတ်ဖနက်ကိုဖနက်ချုပ်ပြီးလျှင်ဖျားခန်းသို့ဥစွာသွားလေ၏ဖျားခန်းသို့ရောက်သောအခါ၌တရုတ်လူမျိုးတို့ဤထုံးစံအတိုင်းခါလေးကိုညွတ်ကညွတ်ကပြူ၍ဖျားဝေပြူလေ၏ထို့နောက်ဒေါ်ဤပုံတို့ဤအိတ်ခန်းသို့ရက်တောင်လေးတစ်ဖြက်ဖြက်ခတ်၍ဝင်လာ၏ထို့အခါဒေါ်ဤပုံကရှင်ဘသူလဲပြည်ကြီးကလာတာပါဒီမှာနေမလို့ထို့ရှင်အောင်တရုတ်လူမျိုးကပြောဆို၍ဒေါ်ရီပုံဤလဝဲဘက်နံပါအားဝါရက်တောင်ဖြင့်ကော်၍ဖွင့်လိုက်ပြီးလျင်ဒေါ်ရီပုံဤဝမ်းပိုက်အတွင်သို့ငုံ၍ဝင်လေတော်ဤထိုအခါဒေါ်ရီပုံလည်းကြောက်လန့်တကြားဖြစ်၍ဩဟစ်လေတော်ဤဒေါ်ရီပုံဤဩသံသည်အိမ်မက်အတွင်း၌သာကျဲလောင်သည်မဟုတ်အပြစ်မှာပါကျဲလောင်၍ပွဲသားကြီးဥယျာလည်းလန်နိုးလာလေတော့ရှင်မရှင်မဒေါ်ရီပုံကိုပွဲသားကြီးကနှိုးလေ၏ဒေါ်ရီပုံလည်းနှိုးပြီးဥယျာကိုဖတ်၍ထားလေ၏ကိုအေးရရဲ့တက်ဆံမီနဲ့တရုတ်တရကျမပိုက်ထဲကိုဝင်သွားလို့တော့ကျမဖြစ်လေတောက်လိုက်တာမပြောပါနဲ့တော့ရှင်ကြီးရဲ့ဒေါ်ရီပုံကပြောလေ၏ထိုချိန်တို့တိုင်အောင်ဒေါ်ရီပုံဤရှင်သည်တဒိတ်တိတ်ခုံ၍နေလေသည်ချွေသည်ချွေပေါက်များလဲလက်ဘူးဆန်သက်တို့မှယိုစီ၍ကြာလေ၏ဥွေရလဲအနည်းရှိညနေတော့ဘွားကိုဆွဲ၍ဒေါ်ရီပုံဤမျက်နှာပေါ်မှချွေးသည်ချွေးပေါက်များကိုတုပ်၍ပေးရင်မကြောက်ပါနဲ့ရှင်မရဲ့ရှင်မမှာကုံဝင်ရနေပြီဒီအိမ်မက်မျိုးဟာကုံဝင်ရတဲ့အိမ်မက်မျိုးပဲနေသိစကားပြောတော်လဲဒေါ်အေးပုံကဟဲ့ကျမကြောက်တယ်ဒီအိမ်မက်ကဘာတိပဲလဲမသိဘူးဆရာတော်အခုသွားပြီးတော့ရှောက်လိုက်ချင်တာပဲပူဇာလေးတော်ဤထိုအခါဥယျာကရှင်မသဘောပဲလေသွားကြတာပေါ့လာသာမဲအိမ်ကြီးကိုဆွဲလျက်၎င်းတို့ဤဆရာရင်ဖြစ်သောဆရာတော်ဥဥတမဤကျောင်းသို့အိမ်မက်ကိုရှောက်ထားရန်အတွက်ယာကြီးတကောင်ထွက်ခဲ့လေတော်ဤဆရာတော်ဤကျောင်းဝင်းအတွင်သို့ဝင်လိုက်သည်နှင့်တပြိုင်နက်ဆရာတော်ကြီးမွေးထားသောခွေညာသည်တရက်ချံဟောင်းလီတော်ဤဥယျာကလည်းဟဲ့တို့လုံးဟဲ့နတ်ကျော်ဟဲ့ငနီစသည်ဖြင့်ခွေညာဤအမိများကိုခေါ်၍ချော်ရလေ
ทุกข์ค่ะคุยรู้ดีแต่ช้าลงมาลูกแล้วซาตัดดอกเปื้อนซาจีรู้เลยไม่อยากกูซึ่งไม่สู้วันนี้เปื้อนซาจีอ่ะเจ้าดูมาเลยคุยพี่นี่รึหรอห้องมุขคุยอะไรห้องยาอะไรพิวหูได้เบียร์ซีดอกอมูยาพี่ห้องกูเยี่ยวยเปื้อนซาจีสนิมมองเลยอ่ะคุยรู้อีเปียวอีเจ็บเจ็บดอกมีเหล่าเจ็บเจ็บจู่จู่จ้ากูอี โทรคานายส่งเชียงนายไอ้ตัวพอดูรอจีอุเสดีวิญญาณพอดีปฏิเพียงทวายเวลาไปเลยยังจีตัวก็ไม่รู้พี่ลาจาระรู้ไม่ได้จีรู้เองไม่เลยทว่าตัวไม่เนี่ยสนายเป็นเจ้าจวนไอ้ตีรู้จ้าไม่ถูกลาตัวก็บียาจีอุพอจูดีไอ้มงสมวันเนี่ยทาราเปลี่ยนเลย แล้วกางกันเลยไม่เป็นไรเพราะซาจิกาจะส่งเดียเปลี่ยนไม่เป็นมีมาเป็นจังบอกได้สิซีอาร์โอจีเอเอ็กแคนกางเงินไปเพื่อนบ่าเจ็บผิวหน้าจ้าลายปีน่าป่วยเวลากาซีอาร์โอจีดีอุกางกูเพื่อนเด็กกาเอเปลี่ยนตัวทุกกาเฮ้ยไม่ต้องรู้เลย แล้วยังไม่เลยแต่เป็นอะไรบ้างพี่เปื่อยซาจิอุยยากาเปียวิชอบทารายาเสียรอดีแล้วก็อีตังกูไม่มีตัวกาอียาล่ะฮะแล้วยังไม่เลยแม่มาพี่เอ๋บ่งเลยบ่าวเลยพี่อุยยากาเปียวิชอบทารายาเสียรอดีกา อีบงเลยบาดเลยสุดอ่ะไม่รู้อะไรกันซะไม่สมกับกันซะเว้ยกว่าเชิงก็เลยตะโกนจ้าสุดอ่ะมาหูมาเลยอ๋อไม่แม่เจ้าฮะไอ้แม่กันซะเว้ยกว่าอีบงไอ้แม่แม่ดาวก็เล่นบีงาดีลาไม่จ้าดามาหูละเจ้าไม่เลยทุกข์ค่ะทุกข์ยังบงกันเลยรู้สาวันตาเลยอ่ะแต่เลยจะซาซาพี่แม่มาเลยพี่ จะไปรอมาไอ้แม่มาลูกบ้าจะไปรอมาเย่นายอยู่ด้วยกูพึ่งบีปีจี้อะไรเดี๋ยวจะเอาเงินตัวอะไรพี่อาเจ้าเอามาเป็นนายอยู่ชอบอะไรเลยทุกข์ค่ะเสียรู้ก้าเอ้ยเบียนยาโรตาดมีเจรนายามาไอ้แม่เว่ยเขาจะกลิ้มมือเลยไหมมือเดียวค่ะปีจี้ก็ลาเรสูเรนวยตะโบเล่บ้าเอกราชเสียงโอดีเล่มาอ๋อ มองบีเดินลงแม่จ้าบีโร่เก๋ตัวจ้าตัวจ้าโซก้าถ้าเขาเปลี่ยนยุ้ยไปไหนลีโร่อีโทก้าส่วนชายยงนุ่ยไอ้ตัวพอตัวอุเซก้าเจ้าดวงไอ้ตัวก็บีอาอุพจูอาปารีพี่นี่ร่าเราหูไม่อีโทก้าอุพจูก้าป้ามาพี่จะมาบ่าวป้ากระจิมาพระมียาช่วยจู นั่งงงเลยพี่เปลี่ยนวิเปลี่ยนอะไรเลยหรออีตัวนี้เป็นเพื่อกระจีตัวอีปงคอไม่ปงลีนายกูเว้นสวยกันลาเลยดีเพื่อจะจีอุยยามาเลยสนิทเดียกูเว้นกูสาวสาวยันจ้าเอ็นวิเอ็มโอคอเสียบ้ามีดมีจีมีดมีแล้วมีดมีไงต้องกู คอยอยู่ทะเลอีกไอ้สาวเนี่ยเป็นตายอยู่แต่จวนนาเลยตัวเสียสียาจอมอตมารอมยาทว่าแต่เดย์จันทร์เสียมยาเป็นนกวิญญาไม่ชอบบ่ฮีบ้าอาเป็นน่ะที่เป็นนิจังกูเจดีมีเย่เป็นสัญญาทุกข์ตมารอมยาคลิ้ยเอาเดียกูมาเปลี่ยนมาสีไม่เป็นบุตรสุดอ๋อ วันสวยละเต็มยาซาดีโรเน่ได้เมกาไม่ปองจ้าเสวะเดสามยากูมีเวสีดีดีเสียกาเลอายุตายาเย่ปนเย่อาการุเย่ปนเย่ทว่าจะยี่ดีจะตายเน่จงวียี่ดีสามสายาหูจะตายทุกทุกาทุกอี
အချို့ဆရာများကလည်းစောင့်ပြက်ခိုင်ငုံလွန်ဆုံးချုပ်လင်ကာကူရွတ်ဆိုလျက်ညီသည့်တက်သည်ဆောင်၍ညီသည့်တက်သည်ငုံ၍ညီသည့်တက်သည်ခိုင်နေသောကြောင့်ညီသည့်အစာကိုမစားရဟုဆိုသူကဆို၏မိရဲ့သွေးတို့ညီသည်လာစားပခ၌ညီတို့ရှိ၍လာစုပ်ပခ၌ညီတို့ရှိသည်ထို့ကြောင့်ညီသည့်အချိန်တွင်ရေမချိုးရဟုဆိုသူကဆို၏မအေးပုံလေးသည်အလုံးစုံသောဆရာတို့၏စကားကိုပူမသိပါမသိနားထောင်နေရလေသည်ထို့ထဲတွင်မအေးပုံလေး၏ကိုဝင်ကိုမွေးဖွားပေးမည်ဝမ်းဆွဲလက်သေးတို့သည်တုံးနှင့်တူဘိုလူ၍နေကြလေ၏မက္ကလမနှင့်မအံ့နှင့်တကြီးကတော်တော်ကလှဲတဲ့ဘိုးကြီးနှင့်ဖိချရတာပြောသူကပြော၏နိုင်ကျွယ်ဆိုတဲ့ဝမ်းဆွဲနဲ့များရောင်းလို့မှမအံ့လေနဲ့ရှင်းမွာပေါက်တာတော့နားလေတဲ့လက်တယ်မျိုးမဟုတ်ဘူးဘွဲကတော်ကြီးဒုက္ခရောက်နေမယ်ဟူ၍၎င်းဝမ်းဆွဲတဲ့တို့သည်တူဤမကောင်းတဲ့ရင်ကိုတူကထုတ်ပေါ်ပြောဆိုလျက်အပြန်လန်းကြောက်တွန်းကြလေ။ဝဲစားကြီးဥယျာမှာလဲ။သမားပိန်တော်တို့ဤစကားကို၎င်း။ဝမ်းဆွဲလက်သေးတို့ဤစကားကို၎င်း။အမျိုးမျိုးဖုံဖုံနားထောင်လျက်ရှိလေတော့ဤ။ဘွဲကတော်ကြီးဒေါ်အေးပုံ၌ကိုဝင်ရှိသည်ဟုတိရသည်နေမှစား၍၎င်းသည်အင်ကူလီမာလာတုတ်ကိုနဲ့နဲ့တခါညတခါမမကြီးရွရွနေလေတော့သည်ဤသို့နှင့်ပင်ပွဲကတော်ကြီးတော်၏ပုံဤကိုဝင်သည်ကိုလာလွယ်၍ဆယ်လာသို့ရောက်ရှိခဲ့လေတော့ဤတနေ့တနိုင်တော်၏ပုံဤကိုဝင်သည်သရေသားဤကံကြောင့်ဖြစ်သောကမစလီဤလှုပ်ရှားစေဆောင်မှုကြောင့်တော်၏ပုံသည်မခံမရနိုင်အောင်နာကျင်သောဝေဒနာကိုခံစားရလေထိုခါ၌ပွဲစားကြီးဥယျာသည်ကျွမ်းကျင်သောဝမ်းဆွဲလက်သေးကိုခေါ်၍တလကြောကြောခံကအသင့်ပြင်ထားသောမိနေခံသို့ထော်ရေးပုံအားဝင်စေလေတော့၏ပွဲစားကြီးဥယျာသည်၎င်း၏ဇနီးအတွက်လွန်စွာစိတ်ပူပန်ရကအင်ကူလီမာလာတုတ်ကိုရွှလေ၏တို့ရာတွင်မြည်သို့မြည်သည်မသိအင်ကူလီမာလာတုတ်ကိုမယုတ်မီပဲရှင်သီဝလီကာရာကိုယွတ်မီလျက်သားဖြစ်နေတော်သည်ထိုအခါ၎င်း၏အနီးတွင်ရှိသောအဘိဓမ္မာဆရာအောင်မြတာကဘာတွေယွတ်နေတာတော့ကိုရင်အရာရဲ့မွေးရဖွားလွယ်အောင်အင်ကူလီမာလာတုတ်လေးပါလိယွတ်ဆန်းပါဗျကိုရင်ဥစ္စာရှင်သီဝလီလက်ခေါ်ကားတာကြီးပါလားရှင်သီဝလီဆိုတာ9နှစ်9လ9ရက်တိုင်မိခင်ဝမ်းမှာနေရတယ်လို့စာထဲမှာဆိုထားတယ်ဗျပြောလိုက်ပါဘင်းပွဲစားကြီးဥယျာလဲဟုတ်ပါရဲ့ကိုမြတာရဲ့ကျုပ်လဲယူတုံးကတော့အင်္ဂုလိမာလာတုတ်ပါဘယ်ကနေဘယ်လိုဖြစ်တယ်မသိပါဘူးငရံမင်းပရိတ်ကိုရောက်လို့ရငုံမင်းပရိတ်ကိုရောက်လို့ရဟောကြည်စမ်းခုလဲရှင်သင်ဝလိခါတော့ရောက်သွားပြန်ပြီပြောလေဤထို့နောက်ဥယျာသည်အင်ကိုဒီမာလာတုတ်တော်ကိုရွှေ့ပြန်လေ၏ထိုချိန်၌ကမြင်လေလို့၍ပင့်ခိုင်လိုက်သောငွေဆက်ကြပွဲခံဗေဒနခဆရာကြီးဥမာလာဆိုသူရောက်ရှိလာလေ၏ထိုဆရာကြီးအိမ်မော်တို့တက်သည့်အခါ၌ဘလို့ဖြစ်တာလဲပွဲသားကြီးရဲ့စောစောစီစီအလန့်တကြမေးလေ၏ဒီလိုပါဆရာရဲ့ကျွန်တော်ဇနီးအခုမိနေကံဝင်နေပါပြီ။မကြခင်မိရှုတက်ဆိုင်တော့မှာပါ။အဲ့ဒီအခါမှာဆရာကြီးက나이ပီစနာမှတ်ပြီးခလေးရဲ့ရက်ချုပ်ကိုအတိအကျလှုပ်ပေးဖို့ပါပဲ။ခေါင်းရင်းကိုကြောက်ပါခင်ဗျာကြောက်ပါ။ဆိုလိုက်ရာဘေးရင်ဆရာကြီးဝေဆက်ကြဥမာလာသည်မိမိဤအလောက်တောင်းဝင်သည်မိမြကြီးမကြောင်းရှိမိသွားပြီလေ။အိန္ဒြေရသောခြေလန်းဖြင့်ခေါင်းရင်းကန်သို့ကြွားသွားလေ၏။ထိုနောက်တိုင်တွင်ချိန်ထားသောတိုင်ကနာရီကြီးကိုလှမ်း၍ကြည့်ပြီလေ၄နာရီကျော်လေးရှိသေးတယ်
အာယုံတော့မတက်သေးဘူးအခုနေများမွေးလိုက်ရင်ကရကတ်လက်ပဲဆယ်တန်းချိုအင်ကာလက်မှာလာပူးနေတာပဲအလွန်ကောင်းပါပဲကျော်စုကဖလားဆုံးကိုယ့်ရဲ့ကိုယ်ဆွဲယူ၍ကွန်တဖက်ဖက်ဝါလီတော့ဤ9နာရီကျော်သောခါနိုင်မူဒီအချိန်မှာမွေးရင်တိတ်ကောင်းပါပဲတိမ်လက်တနင်္ဂနွေလက်နဲ့ပူးမှာပြန်ပြောလိဤသို့နှင့်ပင်6နာရီနီးပါးသို့ရောက်ရှိလာသောခါ၌ဘေးရန်ဆရာကြီးသည်ပွဲကတော်ကြီးအခုနေများမွေးဖွားရင်တိတ်ကောင်းပါပဲလက်အန်သာအတော်ရင့်မယ်ဒနာရုပ်တွေဘောဂရုပ်တွေဖြစ်မဲ့ဇာတာကိုရမှာပဲပြောလိညမကြမီမှာပင်ပွဲကတော်ကြီးဒေါ်အေးပုံဤမိနေခမ်းမှာဥဝဲဥဝဲဟုသောခလေးငိုတန်ကိုကြားရလေတော်ဤထိုအခါနေရင်ဆရာကြီးသည်တိုင်ကန်နိုင်ကိုကြည်၍စနေနနက်6နာရီ3မိနစ်9စက္ကန့်မြန်မာနာရီ15နာရီ9ဘီဇနာ59ခရာစင်နက်ခတ်53လုံးပတ်14ဂရီဆိုတော့အဒရနက်ခတ်နဲ့စမ်းရှင်မီမွေးပါလားတတတော်ရှေးရိုရင်ခဲရန်ကိုထုတ်၍စောင်းနိုင်ရှေးမဲ့လေထိုချိန်မှာပင်မိနေကမ်းမှာလက်တယ်မိမကြီးဤယောက်ျားလေးယောက်ျားလေးဟုအော်တန်ကိုကြားရလေ၏ပွဲစားကြီးဥယျာမှာလဲပျော်ရွှင်လွန်းသဖြင့်ခုံဆော့ခုံဆွားဖြည့်၍နေလေ၏ထို့အခါအဘိဓမ္မာဆရာကိုမြတာကအဲ့ဒါဘောအကျုပ်ပြောတာကာယဝိညာဉ်ရုပ်ဆိုတာဝမ်းနေရင်ဝမ်းနေတဲ့အမှုရောက်ဖော်ပြတယ်ဟောအခုပွဲစားကြီးဝမ်းမြောက်ဝမ်းသာဖြစ်နေပြီဒါကြောင့်ပွဲသားကြီးရဲ့ကာယဝိညာဉ်ရုပ်ဟာခုံဆော့ခုံဆော့ဖြစ်နေပြီ။ကြော်လီရောဤပွဲသားကြီးသည်ဆရာကိုမြတာဤစကားကိုခရုဆိုင်ခြင်းမရှိဘဲမိနေခံအတွင်သို့ဝင်မြည်လုပ်လေ၏။ထိုအခါလက်တယ်မိမကြီးကမွေမာနဲ့ပွဲသားကြီးရဲ့မွေမာနဲ့ဖုံးနေကန်နေနေကုန်မအောင်ပဲ။ဒါလေဤထိုအခါပွဲစားကြီးနဲ့ခြေလန်းကိုတုံငနေရှယ်ရလေထိုအခါဆရာကိုမြတာကမီးနေကန်းနဲ့ဝင်ရင်ဖုံးကန်နေတယ်လို့စာထဲမှာမပါဘူးဖုံးကန်ဆိုတာပုံရကန်မှရှေ့ရှေ့ရပြုတ်ဘူးတော့ကောင်းမှုကုသိုလ်လို့အဓိပ္ပာယ်ရတယ်ဝင်သားဝင်မှာပွဲစားကြီးပြောလေဤပွဲစားကြီးမှလည်းဆရာကိုမြတာဤစကားကိုနားထောင်ကောင်းရနုံနုံလက်တယ်မိမကြီးစကားကိုနားထောင်ရကောင်းနုံနုံဖြင့်ဦးကြောင်ကြောင်ဖြစ်၍နေလေ၏လက်တယ်မိမကြီးကလည်းကိုမြတာစကားကိုနားမထောင်မှလည်းပွဲစားကြီး तू ကစားအကြောင်းမဲ့ပြောတတ်တာမိနေခမ်းမှနေ၍ဆရာကိုမြတာအားလှမ်း၍ရန်တွေ့လေ၏စာမတက်ပေမတက်တဲ့လူတွေကိုစကားပြောဟာတိတ်ပြီးခတ်တယ်ဆရာကိုမြတာကစိတ်ပြက်စွာညင်ညူလေ၏ထိုအခါမိနေခမ်းမှလက်တယ်တော်ကြီးသည်အပြင်သို့ထွက်လာပြီလေကိုမြတာ၏ရှေ့တွင်ရှိသောရှင်နွေခရမှရှင်နွေကိုငယ်၍တောင်းရင်းရှင်နွေခရကိုလက်ဖြင့်ပုတ်ပြကဒီမှာပွဲသားကြီးရဲ့ဒီရှင်နွေခရဘယ်စားထဲမှာပါသလဲရှင်တက်တဲ့စားနဲ့ပြောစမ်းပါမစီမဆိုင်သောစကားဖြင့်ခေါ်လေတော်၏ဆရာကိုမြတာလည်း၎င်းတထားသောစာ၌ရင်းနှွေးခရာကြောင်းမပါသည်ဖြစ်ရာဝမ်းဆွဲတဲ့တော်ကြီးကမရတကစာနဲ့ကြီးမပြောနဲ့ရှင်စာထဲမှာမပါတာလေအများကြီးရှိတယ်ရော့မောမယ်ရင်းနှွေးတစ်ခါတော့ဆိုကဆရာကိုမြတာအတွက်ရင်းနှွေးတစ်ခွက်ငှဲ့၍ပေးပြီလင်မိနေခမ်းအတွင်သို့ဝင်၍သွားလေ၏ထိုအချိန်၌မိနေခမ်းအတွင်မှပွဲစားကြီးကတော်သည်လေတံရဲ့ကလေးဖြင့်ကိုအရာဟုခေါ်လိုက်ရာပွဲစားကြီးလည်းအစတွင်ဖုံးကန်နေမိကိုကြောက်နေတော်လဲ
ထိုအခါ၌ကဇနီးသည်ရှိရာသို့ပြေး၍ဝင်သွားလေတော့၏ထို့သို့ဝင်သွားပြီးနောက်တဖန်ပြန်၍ထွက်လာပြီးလျှင်ဘေးရင်ဆရာကြီးအားရက်ချုပ်ရက်ချုပ်ဟုအော်လေ၏ထို့အခါဝမ်းဆွဲသည်မိန်းမကြီးကရက်ချုပ်ကအရေးမကြီးဘူးရှင်အချင်းမြုပ်ဖို့ကအရေးကြီးရဲ့လမ်းရွေအော်သည်ဖြင့်စားတက်ပေတက်မောင်မြပါကအချင်းမြုပ်တာဘာများရေးကြီးလို့လဲတော့ကလေးမရဲ့ဟိုမကြီးပင်အောင်မှာခွေးမစားနိုင်လောက်တွင်းနဲ့နဲ့တူပြီးမြုပ်လိုက်ပြီးတာပဲအချင်းကိုဘယ်နေရာမှာမြုပ်ရမယ်လို့စာကြီးပေကြီးတွေထဲမှာကျုပ်ဖြင့်တခါမှမတွေ့ဘူးပေါ့ဗျာပြောလေထိုအခါဝမ်းဆွဲတယ်တော့ကလေးမကရှင်မိမအေးစိန်နဲ့ရှင်နဲ့အိတ်တာဘယ်စားနဲ့အိတ်တယ်ရှင်သားမြောင်ရှုံးလေးတွေအေးဆောင်တို့အေးတောင်းတို့မွေးတာဘယ်စားနဲ့မွေးလဲအတလွတ်တွေ့လိုက်ရာစာတက်ပေတက်မောင်မြသားလဲမြင်၍ကြာသွားလေတော့ဤသူကများပေးရချင်းမရှိပဲမိမိဘာသာတတ်ထားသည့်ဝေးဆက်ကြပွဲကိုလွန်စွာဂုံယူလေးရှိသောဘေးရင်ဆရာကြီးဥမာလာသည်ပွဲစားကြီးဥေရအာမင်္ဂလာရှိရာမင်္ဂလာလာယရနာရှိရာယရနာလာပွဲသားကြီးရဲ့တာအုပ်လေးကိုရချုပ်တာမဟုတ်ဘူးမြင့်မို့တောင်းငါးကြီးအာနန္ဒာနဲ့တိုက်ပုံတိုက်ပန်းနေပါတဲ့ဥစ္စာသားကြီးတစ်ဆောင်မှာဖွဲ့ပေးလိုက်မယ်ထုံးတန်ကတော့စန်တပီငွေတမတ်ပဝါတပိုင်းငွေသား12ကျပ်ပဲကြားတယ်ဒါပေမဲ့108ဝင်းကြည့်အောင်ပွဲသားကြီးကတော့တက်လဲတက်နိုင်ပါတယ်ဗျာမင်္ဂလာယူရမယ့်ကိစ္စလည်းဖြစ်နေသေးတော့ကျုပ်ကို108ကျပ်ပူတော်ပြီးတော့၎င်း၏ပါဇက်မှာငွေစကားငွေရဟတ်များလှဲ့ပတ်ပြောဆိုလေတော့ဤဒီပင်ငွေဆက်ကြဖြစ်ဟန်တူပေသည်ပွဲသားကြီးကလည်းလောက်ရမှာပေါ့လောက်ရမှာပေါ့အကောင်းစားတွေလောက်ရမှာပေါ့เออตะคู่တော့ရှိရဲ့မြည်တွင်တညာခေါ်เสียကားဆိုတဲ့နေရာမှာတော့မောင်မီသိန်းတို့ထည့်ပေးပါဗျာเสียတော့ကမငွေးခင်နေကကြိုပြီးပေးထားတဲ့နာမည်ဗျပြီးတော့အသက်120ကျော်စီတော့ဆိုတဲ့နေရာမှာလဲ240ကျော်စီတော့လို့ရေးပြီးပါဗျာပြောလိုက်ရာဝေးဆက်ကြဆရာကြီးသည်ပါဇက်ပြဲ၍သွားလေတော့ဤမြည်တွင်တညာခေါ်เสียကားဆိုတဲ့နေရာမှာမောင်မီသိန်းဆိုတာကိုထည့်ဖို့ကျုပ်တက်နိုင်ပါတယ်ဒါပေမဲ့အသက်120ရှိသေးတော့ဘို့တော့240ကျော်ရှိသေးတော့ဟုလုံးလို့မရဘူးပွဲသားကြီးရဲ့ဝေးဆက်ကြဆရာကြီးကပြောလေနောက်ထပ်180ကျက်ထပ်ပူစော်ပါမယ်ဗျာအဲ့ဒါကြီးတော့လုံးပေးစမ်းပါလူတို့ရဲ့အသက်တင်ဘေးရင်ဆရာတို့ဤလက်၌ရှိသည်ဟုထင်မှတ်နေသည်ဥေရာကဘေးရင်ဆရာကြီးအားအာယုတတံတို့၍ခိုင်းနေလေ၏ဘေးရင်ဆရာကြီးလည်းခေါင်းကိုတပြင်းပြင်းကုပ်၍နေလေ၏မရဘူးပွဲသားကြီးရဲ့ဘေးရင်ကျမ်းမာကအသက်120ပဲရှိတဲ့ဥစ္စာဘယ်နဲ့လောက်ပြီး240လောက်ရမှာတော့အသက်အာယုဆိုတာကလွန်ဆန်လို့ရကောင်းတဲ့အရာမဟုတ်ဘူးဗျဆိုကားဝေဒီယရှစ်ချက်ကိုယူ၍အိမ်ပေါ်မှာကတော့ကြောက်ဆင်းသွားလေတော့သည်